TikTok ကနေပြီးတော့ဝင်ငွေတစ်ခုရှာကျင်တဲ့လူတွေအတွက်တတိထားမှာကကိုက TikTok အကောင့်ဖွင့်တဲ့ချိန်မှာကို ID တင်မယ် passport ဆိုလဲ passport driver license ဆိုလဲ driver license ပေါ့နော်အဲ့တော့အဲ့ဒီကနာမည်နဲ့မွေးနေ့လေးအတိုင်းကို TikTok အကောင့်ဖွင့်ပေးပါနှမို့ဆိုလို့ချင်းမိတ်ဆွေလို့ monetization ရှောက်တဲ့ချိန်မှာပတ်စံတွေဝင်ပြီးတော့စင်တကောင်လုံးအမိရောက်မှတက်တဲ့ပုံစံမျိုးဖြစ်သွားပါလိမ့်မယ် TikTok မှာ monetization အောင်ပြီးတော့ ID တင်ထားတဲ့လူတွေအခုနောက်ပိုင်းမှာ ID fee တွေပြပြီးတော့ creator reward program နေပြီးတော့ပိတ်တာမျိုးတွေအခုနောက်ပိုင်းမှာအများဆုံးကြုံလာရပါတယ်ဒီလိုမျိုးဖြစ်တာဘာကြောင့်လဲဒီလိုမျိုးမဖြစ်ဖို့ကျွန်တော်တို့ဘာတွေလှုပ်ဆောင်ရမလဲဆိုတာကိုကျွန်တော်ဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်ဒီကြားလေးအနောက်ကနေပြီးတော့နားထောင်ပေးကြည့်ပါနားမလည်တာရှိလို့ရှိရင်လည်း comment မှာရေးပေးထားခဲ့ပါဦးအခုလိုမျိုးဘာဖြစ်လို့ ID တွေ fail ရတာလဲဆိုလို့ရှိရင်တော့ကိုဖွင့်ထားတဲ့ TikTok အကောင့်ရဲ့မွေးနေ့နဲ့ကိုတင်လိုက်တဲ့ passport က ID ရဲ့နာမည်နဲ့မွေးနေ့တွေမတူတဲ့အချိန်မှာ ID fail တွေဖြစ်တတ်ပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ဒီ ID တင်ထားတဲ့ passport တစ်ခုတည်းနဲ့တင်ကိုပဲအကောင့်တွေကို2ခု3ခုတွေ ID တင်တဲ့အချိန်မှာလဲ ID fail တတ်ပါတယ်အဲ့တော့မိတ်ဆွေတို့သိထားရမှာကဂျပန် region အကောင့်တွေကိုဖွင့်နေရတော့ YouTube မှာတင်ပေးတဲ့ channel တွေအများကြီးပါပဲတော်တော်များများလဲကိုယ်တိုင်ဖွင့်တတ်ကြပါဖွင့်တဲ့အချိန်မှာအရေးကြီးဆုံးအချက်ဖြစ်တဲ့ဒီနာမည်နဲ့မွေးနေ့ဟာအရေးကြီးဆုံးပါပဲ passport တွေကနာမည်နဲ့မွေးနေ့နဲ့ဖွင့်နည်းကိုတော့ကျွန်တော်ဗီဒီယိုတင်ပေးထားပါတယ် YouTube မှာဆိုလို့ရှိရင်ကျွန်တော်ဒီမှာပြပေးထားပါတယ်အဲ့ထက်အတိုင်းလေးလိုက်လုပ်ပြီးကြည့်ပါဗောနော်ဒါကတော့ဒါ ID မဖေးမဲ့အကြောင်းပေါ့နော်ဒီလိုမျိုးလေးဖွင့်ပြီးလို့ရှိရင်တော့မိတ်ဆွေတို့ TikTok account တွေက monetization အောင်ပြီးတဲ့အချိန် ID တင်တဲ့အချိန်မှာလေလုံးဝကြောက်ရမှာမဟုတ်ပါဘူးဒါတစ်သက်လုံးကိုယ့်ဘက်ကိုအေးအေးဆေးဆေးချမ်းချမ်းသာသာနဲ့သုံးလို့ရပါတယ်အခုနောက်ပိုင်းကျွန်တော်ရှိမှလာပြီးတော့အပ်ထားတဲ့လူရှိရပေါ့နော်သူတို့ရဲ့အဓိကပြဿနာကအဲ့ ID verify fail ကြတာပါ fail တဲ့အချိန်မှာသူတို့က account ဖွင့်တဲ့အချိန်မှာဥပမာ online ပေါ်ကတွေ့တဲ့လူရောင်းတဲ့လူတွေရှိရပေါ့နော်အဲ့တော့သူတို့ရှိရနေပြီးတော့ကိုကလွယ်လင်းတကူပဲဝယ်လိုက်တယ်ဝယ်ပြီးတော့ဒီထဲမှာရှိတဲ့သူတို့ကဘယ်မွေးနေ့နဲ့နာမည်နဲ့ဖြည့်ထားမှလဲကိုကမသိဘူးပေါ့နော်မသိတဲ့အချိန်မှာကို try ပြီးရတဲ့အချိန်မှာဒီ follower 10k minute view 100k ပြည့်တဲ့အချိန်မှာကျွန်တော် monetization ရှောက်တယ်အောင်သွားပြီအောင်တဲ့အချိန်မှာ ID တင်ရတယ်ပေါ့နော်ပတ်စံမထုတ်ခင်မှာ ID တင်ရတာပါတကယ်လို့ ID ကပတ်စံထုတ်ကန်ဒီမှာတင်လဲရပါတယ်အကောင်းဆုံးကတော့ကြိုတင်ထားရတယ်ပိုကောင်းတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ ID တင်တဲ့အချိန်မှာအဲ့ TikTok အကောင့်ဖွင့်တော့မွေးနေ့နဲ့ကိုတင်လိုက်တဲ့ ID နဲ့ကမတူတဲ့အချိန်ကြလို့အဲ့ passport ID ကိုသူတို့က reject ဖြစ်ပါတယ် reject ဖြစ်တာရှိတယ်လို့တချို့ကလက်ခံလိုက်တာရှိပါတယ်လက်ခံလိုက်တဲ့အချိန်မှာလဲမွေးနေ့ကအနည်းဆက်ဆုံး2နေ့မှသာနေသူတို့ကလက်ခံပေးတာပါအဲ့လိုလက်ခံပြီးတဲ့အချိန်မှာကိုကတော့ရပြီဆိုပြီးစက်တင်နေတဲ့အချိန်ဒေါ်လာတွေဝင်လာပြီးဘန်ချိတ်ပြီးငွေထုတ်တဲ့အချိန်မှာအဲ့အချိန်မှာ ID fail ဆိုပြီးပြသွားတတ်ပါတယ်အပြရတဲ့ပြဿနာကတော့အဲ့ ID တွေကနာမည်နဲ့မွေးနေ့နဲ့ကိုအကောင့်ဖွင့်တော့နာမည်နဲ့မွေးနေ့နဲ့မတူလို့ဖြစ်ရတာမိတ်ဆွေတို့အနေနဲ့ဘာရည်တတိထားမလဲဆိုရင်ဒီဂျပန် region TikTok အကောင့်ဖွင့်တဲ့အချိန်မှာကို့မှာတကယ်လို့ passport ရှိရင်လည်းကို့ passport တွေကနာမည်နဲ့မွေးနေ့နဲ့ကိုရွေးပြီးတော့ဖွင့်ပါဒါလို့ကိုဖွင့်နိုင်ရင်လည်းကိုဖန်ကိုဖွင့်ပါနော်မဖွင့်တတ်လို့အပ်မယ်ဆိုလို့ရှိရင်လည်းအပ်တဲ့လူတွေကိုတေချာမေးပြီးတော့ဖွင့်ခိုင်းပါဗောနော်ကိုနာမည်နဲ့မွေးနေ့ကိုတေချာပေးခိုင်းပြီးတော့ဖွင့်ပါဒါမှသာလျှင်အဆင်ပြေပါလိမ့်မယ်တကယ်လို့မိတ်ဆွေက passport မရှိဘူးဆိုလို့ရှိရင်လည်းကိုနဲ့အနီးစပ်ဆုံးကိုရဲ့အတိမိတ်ဆွေတငယ်ချင်းကြီးက passport တောင်းလို့ရမယ့်လူရှိကနာမည်နဲ့မွေးနေ့အတိုင်းဝင်ပဲကိုဘန်ကိုဖွင့်ရင်လည်းဖွင့်ပါနော်မဖွင့်တတ်လို့အပ်မယ်ဆိုလို့ရှိရင်လည်းအဲ့နာမည်နဲ့မွေးနေ့ရဲ့ passport တွေကဟာကိုတခါတည်းပေးထားပါဒါမှသာလျှင်မိတ်ဆွေတို့ ID တင်တဲ့အချိန်မှာအဆင်ပြေပါလိမ့်မယ်ခင်ဗျနှမှုဆိုလို့ရှိရင်တော့ ID က fail သွားပါလိမ့်မယ်ပြီးနောက်တစ်ခုရှိတာကဘာလဲဆိုတော့အခုမှစလုပ်မဲ့လူတွေအတွက်ပါတချို့က ID အောင်ပြီးသားဆိုပြီးတော့ရောင်းလိုက်တယ်ဗောနော်ရောင်းတဲ့အချိန်မှာအဲ့ passport တစ်ခုတည်းနဲ့ကျွန်တော်တို့ကအကောင့်တွေကို2ခု3ခုတင်ထားတဲ့လူမျိုးရှိပါတယ်အဲ့အချိန်ကြာလို့ရှိလို့ရှိရင်အဲ့ ID ကလုံးဝ fail သွားပါတယ် fail တဲ့အချိန်ကျရင်ပြဿနာကဘာလဲဆိုတော့ဒီ creator reward program တွေပါပြီးသွားတာပါဒီကနေဒေါ်လာမရတော့ဘူးဗောနော်ပြောချင်တာအဲ့တော့ကိုဝယ်လိုက်တဲ့အကောင့်က ID ဘယ်နှခုနဲ့တင်ထားတဲ့အကောင့်လဲဆိုတာလဲကိုကသိနေရပါမယ်ဒါလို့မသိလို့ရှိရင်အဲ့ ID fail သွားလို့ရှိလို့ရှိရင်3ခုတင်ထားရင်3ခုသလုံးကအဲ့ ID နဲ့တင်ထားလို့ရှိရင်3ခုသလုံးသူက fail ပြသွားတာပါအဲ့အရန်ဆုံးရှုံးတယ်ပေါ့နော်ဒါပေမဲ့ဒါကိုပြန်လုပ်လို့မရဘူးလားဆိုတော့လုပ်လို့ရတဲ့နည်းရရှိတယ်ပြန်တင်တဲ့အချိန်မှာလဲကိုကအနီးဆက်ဆုံးဟာနဲ့ passport နဲ့ရွေးပြီးတင်မှသာလဲအဆင်ပြေမှာပါနှမို့ဆိုလို့ရှိရင်တော့မိတ်ဆွေက monetization အောင်ပြီးတော့အဲ့ဒီထဲမှာရောက်နေတဲ့ပတ်သက်တွေကိုထုတ်လို့မရပဲဖြစ်သွားပါလိမ့်မယ်အခုနောက်ပိုင်း TikTok ရဲ့ policy တွေကလည်းပြောင်းလဲလာတာဖြစ်တဲ့အတွက်အရင်တော့နဲ့မတူပါဘူးနည်းနည်းလေးပိုကျက်လာပါတယ်အဲ့ဒါကြောင့်မလို့နောက်ပိုင်း TikTok ကနေပြီးတော့ဝင်ငွေတစ်ခုရှာကျင်တဲ့လူတွေအတွက်တ
တတိထားမှာကကိုက TikTok အကောင့်ဖွင့်တဲ့ချိန်မှာကို ID တင်မယ် passport ဆိုလဲ passport driver license ဆိုလဲ driver license ပေါ့နော်အဲ့တော့အဲ့ဒီကနာမည်နဲ့မွေးနေ့လေးအတိုင်းကို TikTok အကောင့်ဖွင့်ပေးပါနှမို့ဆိုလို့ချင်းမိတ်ဆွေတို့ monetization ရှောက်တဲ့ချိန်မှာပတ်စံတွေဝင်ပြီးတော့စင်တကောင်လုံးအမိရောက်မှတက်တဲ့ပုံစံမျိုးဖြစ်သွားပါလိမ့်မယ်ကျွန်တော်ပြောတဲ့အရာလေးကိုတေချာလေးလိုက်နာပြီးတော့ဆောင်ရွက်ပေးစီခြင်းပါလေခင်ဗျအားလုံးပဲအဆင်ပြေကြပါစေခင်ဗျနောက်ဗီဒီယိုတွေမှာဆက်တွေ့ကြတာပေါ့